အဲ့တော့အင်ဂျင်နီယာဥပဒေပုံမှန်39မှာဆိုရတာကအစိုးရဌာနနဲ့အစိုးရအဖွဲ့အစည်းများတွင်ခန့်အပ်ထားသောအင်ဂျင်နီယာဝန်ထမ်းများကတာဝန်ရအဆောင်ရွက်ခြင်းမှာအပမီလူမြဤဥပဒေအရထုတ်ပြန်သောဤဥပဒေများဖြင့်သတ်မှတ်ထားသည့်အများပြည်သူဘေးအန္တရာယ်ဖြစ်စေနိုင်သည့်အင်ဂျင်နီယာလုပ်ငန်းနှင့်ဤပညာဆိုင်ရာလုပ်ငန်းများကိုကောင်စီကထုတ်ပေးသောမှတ်ပုံတွေလက်မှတ်မရှိဘဲလုပ်ကန့်ခြင်းမပြုရ။အဲ့ဒီမှာနော်အစိုးရဌာနနဲ့အစိုးရအဖွဲ့အစည်းများတွေခန့်ထားသောအင်ဂျင်နီယာဝန်ထမ်းများကအဲ့ဒါတကယ်ပြဿနာပဲ။နော်။ဘာကြောင့်လဲဆိုတော့စောက်လို့ရေးဝန်ကြီးဌာနမှာအင်ဂျင်နီယာလုပ်တယ်။ဟုတ်လား။နော်။လုပ်တဲ့လုပ်ငန်းနော်တရားပြိုကျသွားတယ်။အဲ့ဘယ်သူမှဒီဥပဒေနဲ့ရေးယူလို့မရတော့ဘူး။ဘာကြောင့်လဲ။ဒီအင်ဂျင်နီယာကအစိုးရဌာနမှာအလုပ်မှာလုပ်နေလို့အဲ့ဒါအစိုးရဝန်ထမ်းလာဖြစ်စောက်လို့ရေးမှလာလုပ်နော်ဘာဖြစ်ဖြစ်နော်ဒီဥပဒေနဲ့အရေးယူလို့မရတော့ဘူးအပြင်မှာရှိတဲ့အပြင်အင်ဂျင်နီယာပဲဒါဒီဥပဒေနဲ့နော်အရေးယူလို့ရတယ်အဲ့လိုဖြစ်နေတယ်အဲဒါကြောင့်မလို့နော်ဒါဆိုရင်ဒီအင်ဂျင်နီယာကောင်စီဥပဒေမှာနော်သူ့ရဲ့အထက်မှာဥပဒေရဲ့အထက်မှာရှိနေတယ်ဥမာအစိုးရဌာနတွေအစိုးရအဖွဲ့အစည်းမှာရှိတဲ့အင်ဂျင်နီယာတွေကဒီအင်ဂျင်နီယာကောင်စီဥပဒေရဲ့အထက်မှာရှိနေတယ်တော့ဥပဒေထုတ်တယ်ဆိုတော့ရရှိသမျှသူအလုံးသည်ဥပဒေရဲ့အောက်မှာပဲရှိရမယ်အခုတော့ဒီဥပဒေမှာအထက်မှာရောက်နေတယ်ဆိုတဲ့ကလေးကဒီဥပဒေကဘလို့မှနော်မှန်ကန်တဲ့ဥပဒေမဟုတ်တော့ဘူးဒါကြောင့်မလို့ဒီအချက်ကိုဒါပယ်ဖျက်ဖို့လိုတယ်နောက်ချက်ကဒီမှာတော့နော်ဖော်ပြထားတာကပုံမှန်39ကတော့သိပြီ generalize ကြလွန်းတာပေါ့လေအများပြည်သူဆိုင်ရာဘေးအန္တရာယ်ဖြစ်စေနိုင်သည့် engineer လုပ်ငန်းနဲ့ဒီပညာဆိုင်ရာလုပ်ငန်းများကိုကောင်စီမှထုတ်ပေးတဲ့ပတ်ပုံတင်လက်မှတ်မရှိပဲလုပ်ကန့်ခြင်းမပြုရဒါเนาะဥပဒေနီးဥပဒေမှာကြာတော့မှအဲ့ဒီမှာเนาะအဲ့မှာရိုက်ချက်တွေခွင်တွေလာတော့တာပေါ့ဘာကြောင့်လဲဆိုတော့เนาะ RE ဆိုရင်ပန်းဆွဲဒီအမြင့်6မီတာနဲ့မမြင့်ကြံခင်း area 100ထက်မတင်တဲ့စာတင်ခန်းတွေဒါနဲ့မဆိုင်ဘူးလို့ခေါ်တယ်เนาะဘယ်လိုအဆင့်တွေရှိတယ်အဲ့တော့အမြင့်6မီတာဆိုတော့ဆက်ရှိပေးပေါ့လေဟလာဆက်ရှိပေးရှိတဲ့အိမ်ပြိုတာအဲ့တော့ဆက်ရှိပေရှိတဲ့အိမ်ပြိုလဲလူသိနိုင်တာပဲသူတဲ့နေတဲ့ဥမာနော်သုံးပေရှိတဲ့အမြင့်ရနေပြီးထုတ်တန်းပြိုကြလဲလူသိနိုင်တာပဲနော်အမြင့်မီတာ60ရှိတဲ့အိမ်ပြိုလဲဒါလူသိနိုင်တာသေတာတော့သေမှာပဲလေဟိုတနေ့ကကျွန်တော်နော်ဟို Facebook မှာတွေးလိုက်တယ်နော်အုတ်မြောက်ဥကလာမှာရေကန်မှာအဝိရှော်နေနေရေကန်ပြိုကြလို့နော်သေသွားတယ်အဲရေကန်ကတော့ဒါအင်ဂျင်နီယာကောင်စီဥနဲ့ဘာမှအကျုံးဝင်တာမဟုတ်ဘူးရေကန်ပြိုကြတယ်လူသေးတယ်ဒါရေကန်ပြိုရာလုတ်တာမဟုတ်လို့ဒါပြိုတယ်ပြိုတဲ့ခါမှာလူသေးတယ်ဒါပေမဲ့အဲ့ဒီရေကန်တီဆောက်ချင်းသည်ဒီအင်ဂျင်နီယာကောင်စီဥနဲ့အကျုံးမဝင်ဘူးဘာကြောင့်လဲအမြင့်6မီတာမရှိတဲ့အတွက်အဲ့တော့လုပ်ငန်းမှားရင်တော့ဒါလူသေးမှာပဲလေအဲ့တော့ဘယ်အတိုင်းဒါအထိမှဘယ်လက်မှရမယ်ဘယ်အတိုင်းဒါရှိမှဘယ်ဟာလုတ်ရမယ်ဒါမရှိဘူးတက်စစ်ဓာတ်လိုက်တယ်ဟုတ်လားခင်ဗျာနော်200တက်တီးဖို့တရားစစ်ဒိုင်လိုက်လက်ခဏပေးမှာပဲတက်တီးသတိကေဘီလိုက်ရလိုက်လက်ခဏပေးမှာပေးမှာတော့ပေးမှာပဲဒါဓာတ်လိုက်စီဆိုတာပေးမှာပဲဘာကြောင့်လဲဆိုတော့ဒါဓာတ်လိုက်စီဆိုတာဒါပေးမှာပဲလေအဲ့တော့နော်ဘယ်လုပ်ငန်းပြည့်ပြည့်သေးသေးပဲလုပ်လို့ကြီးကြီးတဲ့ပဲလုပ်လို့အန်ရရှိတာရှိမှာပဲအဲ့တော့ဒီအချက်ကဘယ်သူကနော်ဘယ်အဆင့်ရှိမှာဘလို့လုပ်ငန်းလုပ်ရမယ်ဆိုတာဒါအတိတ်ပဲမရှိဘူးဒါကြောင့်မလို့ဒီအချက်ကိုဘယ်လက်မှရှိမှာပေးအတိုင်းဓာတိလောက်ရမယ်ဆိုတဲ့အချက်ကိုဒါလောကပယ်ဖျက်ဖို့လိုတယ်။ဘာကြောင့်လဲ?လုပ်ငန်းသေးသေးပဲလို့ကြီးကြီးပဲလုပ်လို့နော်။အမြင့်6မီတာရှိတဲ့အိမ်ပြိုကျလို့ငယ်လူကထိခိုက်ဒဏ်ရာရမှာပဲ။အမြင့်မီတာ60ရှိတဲ့အိမ်ပြိုကျလည်းလူကထိခိုက်ဒဏ်ရာပေးမှာပဲ။အဲ့တော့နော်လုပ်အင်ဂျင်နီယာလုပ်ငန်းလုပ်ပြီးခဲ့ရဆိုတဲ့ရစ်ဆိုတော့လာမှာပဲ။အဲ့တော့အဲ့ဒီနော်ဘယ်အတိုင်းဓာတိရှိမဲ့အစားဘယ်လိုနော်ထိုးအလုပ်တင်နေဆိုတော့တဲ့ဆိုင်ရာ risk analysis ကိုလုပ်ပါနော်အင်ဂျင်နီယာအများပြည်သူကဆိုင်ရာနော်ထိခိုက်မှုမရှိအောင်အန္တရာယ်မရှိအောင် risk analysis ကိုလုပ်ပါ risk analysis ကနော်ဘယ်လိုလုပ်ငန်းကိုလုပ်ရင်ဘယ်လိုအတိုင်းဓာတ်တွေထိခိုက်မလဲနော်ဘယ်လိုပစ္စည်းတွေသုံးရင်ဘယ်လိုထိခိုက်နိုင်လဲထိခိုက်နိုင်မှုအတိုင်းဓာတ်ဘယ်လောက်ရှိနိုင်မလဲဘယ်လောက်ကြီးကျယ်နိုင်မလဲအဲ့ဒီ risk analysis ကိုလုပ်ပါနော်မလုပ်ခဲနဲ့အင်ဂျင်နီယာလုပ်ငန်းကိုလုပ်ဖိမရှိဘူးဒီလိုနော်အချက်ကိုထားဖို့လိုတယ်ဘာလို့ကျွန်တော်တို့စီမှာအော်ဆိုရမှာကျွန်တော်အလုပ်လုပ်နေတယ်တင်သားတစ်ခုကျွန်တော်ဖွင့်နေဖွင့်တိုင်းမှာကျွန်တော်တင်သားမှာ risk analysis လုပ်ရတယ်เนาะ semester ကုန်တိုင်းเนาะနောက် semester အစမှာဆိုရင်ကျွန်တော် workshop ဆိုင်ရာပစ္စည်းတွေသုံးတယ်သုံးတဲ့အခါမှာဘယ်ပစ္စည်းကိရိယာတွေเนา
လူတွေကိုကြောင်းသားတွေကိုဘယ်လိုထိခိုက်နိုင်လဲဘယ်လိုကာကွယ်မလဲเนาะကာကွယ်မှုကိုကျွန်တော်ရေးရတယ်အကုန်လုံးကာကွယ်မှုရေးရတယ်အဲ့ဒီကာကွယ်မှု risk analysis ကိုစီစစ်ရတယ် engineer လုပ်ငန်းတစ်ခုကိုလုပ်မယ်ဆိုရင် site မှာ risk တွေကိုဖြစ်ရမယ်အဲ့ဒီ risk ဖြစ်နိုင်တဲ့အတိုင်းအတာတွေကိုစီစစ်ရမယ်အဲ့ဒီ risk မှာလည်းပဲတက်ဆိုင်ရာဆိုင်ချင်းဆိုင်ညွှန်းတွေမသုံးတာတို့တက်ဆိုင်ရာ quality ရှိတဲ့ပစ္စည်းတွေမသုံးတာတို့တက်ဆိုင်ရာ scale labor တွေကိုမသုံးတာတို့ကြွားကျင်နီလန်းစင်တွေမသုံးတာတို့ဒီလို risk analysis တွေရှိတယ်အဲ့တော့အများပြည်သူကာကွယ်ရေးစီအန္တရာယ်မရှိအောင်ဒီနော်ဒီလုပ်ငန်းကြီးကျက်တဲ့ project engineer တွေကဘယ်တော့ risk analysis ကိုလုပ်နိုင်သလဲဆိုတဲ့အချက်မှာမူတည်နေတယ်ဒါကြောင့်မလို့ဒီ engineer council ဥပဒေပြီးဘယ်အတိုင်းအတာရှိတဲ့လုပ်ငန်းကိုလုပ်မှနော်လုပ်ဖို့အတွက်ဘယ်လက်မှတ်လိုတယ်ဆိုတဲ့အစားနော်ဘယ်လို risk analysis ကိုအများပြည်သူရဲ့နော်ကာကွယ်ရေးအတွက်လုံခြုံရေးအတွက်လုပ်ရမလဲဆိုတဲ့အချက်ကိုအစားနော်ပြောင်းဖို့လိုတယ်အဲ့လို risk analysis လုပ်တဲ့အခါမှာဆိုတော့ဘယ်လိုလူတွေက risk analysis လုပ်နိုင်သလဲဆိုတဲ့အချက်ကိုထည့်ပေးရမယ်။ကျောင်းဆင်းလာတဲ့ engineer က "तू ကအတွေ့အကြုံမရှိသေးဘူး။ तू ကဘာမှ risk analysis လုပ်နိုင်မှာမဟုတ်ဘူး။ဘာဖြစ်လို့ तू အတွေ့အကြုံမရှိသေးဘူးလေ။ဒါပေမဲ့အတွေ့အကြုံကျွမ်းကျင်တဲ့ engineer ကတော့ तू အတွေ့အကြုံမှာမူတည်ပြီးတော့မှနော်ဘယ်လိုလုပ်ငန်းဆိုရင်ဘယ်လိုနော်အန္တရာယ်တွေရှိလာနိုင်တယ်ဆိုတာကိုချင့်ချိန်နိုင်မယ်။နော်အဲ့လိုချင့်ချိန်နိုင်မယ်။ဒါကြောင့်မလို့နော်အများပြည်သူအန္တရာယ်ရှိရေးမရှိရေးသည်လုပ်ငန်းတစ်ခုမှာဘလောက် risk analysis လုပ်နိုင်မှုဆိုတာအချက်ကိုမူတည်နေတယ်။ရောက်လို့အဲ့ဒီဥပဒေမှာအများပြည်သူရဲ့လုံခြုံရေးအတွက်အများပြည်သူရဲ့ကာကွယ်ရေးအတွက်တကယ်တမ်းစေတနာရှိမယ်ဆိုရင် risk analysis တော့ဘလို့လုပ်ရမယ်ဆိုတဲ့အချက်ကိုထည့်သွင်းတင်တယ်။နော်ဘယ်လိုဘနမီတာစောက်ဖို့အတွက်ဘယ်လက်မှတ်ရှိရမယ်နော်ဘလောက်ပါဝါရှိတဲ့လုပ်ငန်းလုပ်ဖို့အတွက်ဘယ်လက်မှတ်ရှိရမယ်ဆိုတဲ့အချက်ကိုပယ်ဖျက်ရမယ်။ဘလို့ risk analysis လုပ်ရမယ်ဆိုတဲ့အချက်ကိုထည့်သွင်းရမှာဖြစ်တယ်။ထို့အတူပဲနော်ဘတော်ဆာဖြစ်လာတယ်ဆိုရင်နော်ဘလို့ရော်ကြေးပေးရမယ်ဘလို့စီစဉ်ရမယ်ဘလို့ insurance ထားရမယ်ဒီအချက်တွေထည့်သွင်းဖို့လိုတယ်ဒါမှလာရင်အများပြည်သူရဲ့လုံခြုံရေးကိုတကယ်တမ်းနော်ပေးဆောင်နိုင်မှာနောက်တစ်ချက်ကတော့နော်ပုံမှန်40မှာမြို့သူမဆိုပုံမှန်38ပါတားမြစ်ချက်ကိုဖောက်ပြက်ကြောင်းပြင်းမှုထင်ရှားကြောင်းစီရင်ခံရရင်ထိုသူသည်နှစ်နှစ်သက်မပေါ်တော့ထောင်ဒဏ်ဖြစ်စေငွေဒဏ်ဖြစ်စေဒဏ်ရရစလုံးဖြစ်စေချမှတ်ရင်ခံရမည်အားပါလို့ပုံမှန်39ကိုဖောက်ပြက်တာတော့ပုံမှန်39မှာဘယ်လိုဆိုထားလဲဆိုတော့အစိုးရဌာနနဲ့အစိုးရအဖွဲ့အစည်းတွေမှာခန့်ထားတဲ့ engineer ဝန်ထမ်းများမှအပတာဝန်ရဆောင်ရွက်ခြင်းများအပမြေလူမြဤဥပဒေရထုတ်ပြန်တော့ဤဥပဒေများဖြင့်သတ်မှတ်ထားသည့်အများပြည်သူဘေးအန္တရာယ်ဖြစ်စေနိုင်သည့် engineer လုပ်ငန်းနှင့်ဤပညာဆိုင်ရာလုပ်ငန်းများကိုကောင်စီကထုတ်ပေးသောမှတ်ပုံတွေလက်မှတ်မရှိဘဲလုပ်ကန့်ခြင်းမပြုရအဲ့တော့အဲ့ဒါကိုအဓိပ္ပာယ်ပြရတယ်ဆိုရင်တော့နော်အစိုးရဌာနမှာရှိတဲ့ဝန်ထမ်းတွေစောက်လို့ရ engineer တွေစောက်လို့နော်အိမ်ပြိုကျသွားတယ်လူသေးတယ်တံတားပြိုကျသွားတယ်လူသေးတယ်ဒါပြဿနာမရှိဘူးဒီ engineer ဥပဒေမပတ်သက်ဘူးတခြားဘာနဲ့တော့ပတ်သက်မလဲကျွန်တော်လည်းမသိဘူးဒါပေမဲ့ engineer ကောင်စီဥပဒေနဲ့ပတ်သက်တဲ့တခြားအပြင်က engineer ကောင်စီကထုတ်ပေးတဲ့လက်မှတ်မြေလုပ်ရင်ထောင်နေနေချခံရမယ်အဲ့တော့ကျွန်တော်ပြောမေးရင်တာကဘာလဲဆိုရင် engineer လုပ်ငန်းလုပ်တယ်ဆိုတာပညာနဲ့လုပ်တဲ့လုပ်တာလုပ်ငန်းလုပ်တာတမရလိုက်တာလည်းမဟုတ်ခိုးတာလည်းမဟုတ်လူတာလည်းမဟုတ်ဘူးတမင်တက်တဲ့เนาะမကောင်းကြံတာလည်းမဟုတ်ဘူးသူ့ပညာနဲ့သူလှုပ်ရှားတာထို့အတူပဲ engineer လက်မှတ်ဆိုတာကလည်းနိုင်ငံတော်အစိုးရကနေပြီးတော့မှเนาะအတိအမှပြုတဲ့တက္ကသိုလ်ကထုတ်ပေးတဲ့လက်မှတ်เนาะအစိုးရကျောင်းကထုတ်ပေးတဲ့လက်မှတ်ရှိမယ်အပြင်နိုင်ငံခြားဆိုလဲနိုင်ငံခြားတက္ကသိုလ်တွေเนาะနိုင်ငံခြားပညာရှင်ဆိုင်ရာအဖွဲ့အစည်းတွေသူတို့ကနေပြီးတော့အတိအမှပြုလို့ထုတ်ပေးတဲ့လက်မှတ်ရှိတယ်ဘာဖြစ်ဖြစ်ဒီလက်မှတ်တွေကဆိုတရားဝင်ထုတ်ပေးတဲ့လက်မှတ်တွေအဲ့ဒါနဲ့ပတ်သက်ပြီးတော့အလုပ်လုပ်တယ်နော် engineer ဆိုတာတွက်တာချက်တာတွေလုပ်တယ်ဒီဇိုင်းလုပ်တယ်နော်ဒီလိုလုပ်တဲ့လုပ်ငန်းတွေမှာသူလုပ်တဲ့လုပ်ရသည်တကယ်အန္တရာယ်ဖြစ်စေနိုင်သလားနော်တကယ်ပဲနော်တက်ဆိုင်ရာစီမင်းစည်းကမ်းတွေနော် specification တွေမလိုက်လာပဲလုပ်သလားဒါတော့ဘာမှမစီစစ်ပဲနဲ့နော်ကောင်စီကထုတ်ပေးတဲ့ပတ်ပုံတွေလက်မှတ်မရှိပဲလုပ်ရင်ထောင်နေနေချမယ်ဆိုတာကဒါဘယ်နိုင်ငံမှမလဲအဲ့ဒီဥပဒေမျိုးမရှိဘူးအော်စတြေးလျမှာရှိတယ်ဘုဒ္ဓပရော်ဖက်ရှင်နယ်အင်ဂျင်နီယာအော်စတြေးလျမှာเนาะသူရဲ့ထုတ်ပေးတဲ့ PE လက်မှတ်မရှိဘဲနဲ့ PE လုပ်တယ်ဆိုရင်เนาะတန်တက်ခံရတယ်ထောင်တော့မချဘူးဘာဖြစ်လို့လဲဒါ criminal case မဟုတ်ဘူးเนาะ criminal case ဆိုသူရဲ့ပညာနဲ့ဆိုင်ရာလုပ်တဲ့လုပ်ငန်းဖြစ်တယ်သူကခိုးတာလည်းမဟုတ်ဘူးလူတာလည်းမဟုတ်ဘူးနိုင်ငံတော်ပုံကန်တာလည်းမဟုတ်ဘူးဓမြတိုက်တာလည်းမဟုတ်ဘူးဓပုံထတာလည်းမဟုတ်ဘူးသူကသူ့ပညာနဲ့ပတ်သက်တဲ့လုပ်ငန်းကိုလုပ်နေတာဒါကြောင့်မလို့ဒါထောင်ချထိုက်တဲ့ဥပဒေမဟုတ်ဘူးထောင်ချထိုက်တဲ့เนาะပြစ်မှုမဟုတ်ဘူးဒါမှမဟုတ်ဒီ39မှာပါဝင်တဲ့အချက်ဒီ
လုံးဝမှားဝင်ရွေးနေတဲ့အချက်လည်းဖြစ်တယ်။ဒါမှမဟုတ်ဒါကိုလုံးဝပယ်ဖျက်ရမယ်။နော်။နိုင်ငံတကာမှာအင်ဂျင်နီယာဘုတ်တွေရှိတယ် professional engineer ဘုတ်တွေရှိတယ် license မှာပါပဲလုပ်ရင်တရားစွဲလို့ရတယ်။နော်ရောနော်ဒဏ်ငွေတက်လို့ရတယ်။ဒါအများဆုံးကဒဏ်ငွေပဲ။ထောင်တော့ချလို့မရဘူး။နော်ထောင်ချလို့မရဘူး။အဲ့တော့ဒီဥပဒေအရဒီနော်ထောင်ချဖို့ရတယ်ဆိုတာဒါလူရဲ့လူတယောက်ကိုဒါလူညွန့်တော့အောင်လုပ်တဲ့လုပ်ငန်းဖြစ်တယ်လူအခွင့်အရေးကိုလုံးဝမလိုက်နာပဲနဲ့တော့လုံးဝလှစ်လျူရှုတဲ့လုပ်ငန်းဖြစ်တယ်အဲတော့ရိုးရိုးတာမန်အင်ဂျင်နီယာအနေနဲ့ကတော့တော့သူအမီဆီယာထုတ်ပေးတဲ့ PE တို့ RSC တို့မလုပ်ရင်ထောင်ချခါမယ်ဆိုပေမဲ့နော်စောက်လို့ရေးဝင်ယူထားတာမှလုပ်တယ်အဲ့ရအင်ဂျင်နီယာတွေသူတို့လုပ်တဲ့လုပ်ငန်းကပျို့ကျသွားတယ်လူတွေသေတယ်ညောင်မစလားပျို့ကျတယ်နော်ဒါပြဿနာမရှိဘူးလေဒါဒါဘာမှလူကဥပဒေနဲ့မညီမူတူတာထောင်ချလို့မရဘူးအဲ့လိုဖြစ်နေတယ်ဒါပဲလို့နော်ဥပဒေအရဆိုရင်နော်မှန်ကန်ပြီးတော့နော်မျှတာတဲ့ဥပဒေမဟုတ်ဘူးဒါမှမဟုတ်ဒီပုံမှန်39နဲ့ပုံမှန်40ကိုလုံးဝပယ်ဖျက်တင်တယ်ပယ်ဖျက်တင်ပါလေအဲဒါကတော့ဗာလဲဆိုရင်ကျွန်တော်ခုကအင်ဂျင်နီယာဆိုင်ရာဥပဒေနဲ့ပတ်သက်လို့ကျွန်တော်အထွေထွေပြောနေတာဗောလေအထွေထွေတစ်ခုကိုပြောရတယ်ဆိုရင်တော့ခုနောက်ပိုင်းမှာဝါရှင်တန်အက်ကော့ဆိုတာတွေထစ်စားလာတယ်နော် MBC မှာရှိတဲ့လူတွေကလည်းဝါရှင်တန်အကော့ကိုရကျင်နေရောတရုတ်အင်ဂျင်နီယာတွေကိုသွားပြီးတော့အားကိုတယ်တရုတ်အင်ဂျင်နီယာတွေအကူအညီနဲ့ဝါရှင်တန်အကော့ကိုရအောင်လုပ်မယ်လို့ဆိုတယ်အဲ့တော့တိတိကျကျပြန်ပြီးစစ်ဆေးချင်းအဲ့ဒီဝါရှင်တန်အကော့ကိုဘယ်သူတွေလက်မှတ်ထိုးတာလဲအဲ့ဒီမှာထိုးတဲ့လူတွေဒီအစိုးရအဖွဲ့အစည်းတွေမဟုတ်ဘူးအင်ဂျင်နီယာအော်စတြေးလျတို့အင်ဂျင်နီယာနယူးဇီလန်တို့အင်ဂျင်နီယာကောင်ဆယ် UK တို့ကဒါပါ incorporate တဲ့အဖွဲ့အစည်းတွေပဲဖြစ်နေတယ်နော်အစိုးရနဲ့ပတ်သက်တဲ့အဖွဲ့အစည်းမဟုတ်ဘူးအလုံရှင်တွေပါဝင်တဲ့အဖွဲ့အစည်းလည်းမဟုတ်ဘူးပညာရဆိုင်ရာအဖွဲ့အစည်းတွေနော်ဇီရိုအဖွဲ့အစည်းတွေဖြစ်တယ်အဲ့ဒီအဖွဲ့အစည်းတွေရဆိုရင်ဒါလက်မှတ်ဒါရေးထိုးရတာအဲ့တော့သူတို့အနေနဲ့ရနော်ဝါရှင်တန်အကော့အရာဘလောက်ပဲအတိအမှတ်ပြုတယ်ပဲစိုးပါစေအောင်သူတို့နိုင်ငံဒီမှာတကယ်အလုပ်သွားလုပ်ဖို့အတွက်နော်တကယ်သွားလုပ်ဖို့အတွက်အလုပ်တကယ်ရှားတယ်ဆိုရင်ဘယ်နိုင်ငံမှမဆိုကိုယ့်နိုင်ငံပေးတဲ့ဘွဲ့ဘွဲ့သူကနော်လိုချင်တာပဲအော်စတြေးလျမှာဆိုရင်အော်စတြေးလျတက်ကလူကပေးတဲ့ဘွဲ့ကိုပဲပို့ပြီးတော့ prefer ဖြစ်တာပဲတခြားနိုင်ငံမှာအဲ့လိုရှိနေတယ်အဲ့တော့ဒီဝါရှင်တန်အက်ကော့ဆိုတဲ့အချက်ကဘာလဲဆိုတော့နော်ဒီလိုနိုင်ငံတကာကနေအပြီးမှပြုတယ်ပြုပါတယ်ညာတယ်ဆိုပြီးတော့မှနော်ဒါရှင်းရှင်းပြောရတော့ကျွန်တော်အမြင်ပြောရတာပတ်စံလုပ်နေတာပဲနော်နိုင်ငံတကာ international အပြီးမှပြုတယ်ဆိုပြီးတော့ပတ်စံယူမယ် accreditation လုပ်ငန်းလုပ်မယ်အဲ့အတွက်လုပ်ငန်းတွေလုပ်တယ်ပတ်စံယူတယ်နော် engineer australia မှာကျွန်တော် member ဖြစ်တယ်သူ engineer australia ဒီပါအတွက်အဓိကနော်အရေးပါတယ်ဆိုတော့ migration visa စီစစ်ဖို့အတွက်ဒါအရေးပါတယ် migration visa အော်ဆိုရအစိုးရကိုစားသူကနော်ဒီအပြင်ကနော် migration ရှောက်မဲ့ engineer အတွက်ဘယ်လောက်အရေးချင်းရှိတယ်ဆိုတော့သူကစီစစ်ပေးရဒီတစ်ချက်ပဲအော်ဆိုရတဲ့ရောက်တော့အဲ့ဒီလက်မှတ်ယူပြီးအလုပ်သွားရလို့မရဘူးဒီမှာကျွန်တော်ပြန်ကြောင်းတက်ရတာပဲရောက်မလို့ဗမာပြည်မှာဘလို့ဖြစ်နေလဲဆိုတော့အဲ့ဒီ Washington Echo တို့ AFEO တို့နော် ACPE တို့ဒါတွေကိုနော်အဲအဓိကထားပြီးတော့မှတကယ်တကယ်အဲ့ဒီကရတဲ့အရေးချင်းရတယ်တကယ်တကယ်ခင်ဗျ ACB ရလို့စင်ကာပူ PE ရပေးတာလည်းမဟုတ်ဘူးတကယ်လည်းအလိုမှာပေးတာမဟုတ်တကယ်အလို့ရဖို့ EC ရဖို့ expert ရဖို့ကတက်တက်လျှောက်ဝါတာရေးရဲနော်အဲ့တော့အဲ့လိုဖြစ်နေတဲ့အခြေအနေကိုမှကိုယ့်အနေနဲ့ဒီလို accreditation ရဖို့ international ဒါရဖို့အတွက်ကိုယ့်အနေနဲ့အများဆုံးရင်းနှီးပြီးတော့နော်လုပ်မယ်အခုတော့တရုတ် engineer တွေကိုလည်းနော်တဘောစုကြီးချက်ထိုးလိုက်တယ်ဗမာဘယ်နှစ်ယောက်ဝါရှင်တန်အကော့ကိုတရုတ်ထောက်ခံချက်နဲ့ရမလဲတော့မသိဘူးဗမာရှိမှရှိတဲ့အလို့အကုန်လုံးတရုတ် engineer တွေဝင်လာပြီးတော့နော်ငကောကမှအလို့ရှားတယ်ကြားထဲမှာနော်တရုတ်စကားမတတ်ရင်ဗမာ engineer တွေ engineer လို့ရှားမရအောင်ဖြစ်မောင်းအဲ့လိုဖြစ်အောင်လည်းဒီ MBC ကလုပ်နေတဲ့အချက်တွေပါတယ်ဒီအချက်တွေကိုလည်းလိုအပ်သလိုတားမြစ်ပေးဖို့လိုတယ်အဲ့တော့ကျေးဇူးတင်ပါတယ်အခုကျွန်တော်နော်တင်ပြလာအောင်ဆိုရင် engineer ကောင်စီနဲ့ပတ်သက်တဲ့အချက်အလက်တွေပါတယ်ပေးဥပဒေကိုဘလို့ပြပြင်ပြောင်းလဲသင့်တယ်ဆိုတော့နော်ပယ်ဖြည့်သင့်တဲ့အကြောင်းတွေပါတယ်နောက်ပြီးအထွေထွေအချက်တွေလည်းပါပါတယ်ကျန်တဲ့အချက်တွေကိုတော့နော်တက်ရောက်လာတဲ့တခြား engineer တွေကဝိုင်းဝန်း